ယူရချက်ကတော့ကျွန်တော်မြန်မာနိုင်ငံရုပ်ရှင်စီရ2022ခုနှစ်မှာ NGO ဖွဲ့စည်းတဲ့ံပြောင်းလဲခဲ့ပါတယ်အမေကန်ဆွဲထားတဲ့စီမင်းစီကိုင်းတွေဖွဲ့စည်းပုံတွေရွေးကောက်ပွဲပုံစံတွေကအရင်ခေတ်ဆက်ဆက်တည်းကရေးဆွဲခဲ့တာလို့ပဲကျွန်တော်တို့ကကန်ဆွဲထားရတာပါဒီအတွက်ကျွန်တော်တို့ကလောကသားများရဲ့စာနာနဲ့အညီထင်ဟနိုင်မဲ့လောကသားများအတန်ကိုနားထောင်ပြီးဖွဲ့စည်းပုံတွေဒီရွေးကောက်ပွဲစီမင်းတွေကိုပြုပြင်ရေးဆွဲနိုင်ဖို့ဤလာကန်ကျင်းပခြင်းဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့လောကအတွက်ကောင်းအောင်ကောင်းကျိုးဖြစ်နိုင်မဲ့အကြံပြုချက်များကိုပါပြည့်ပြည့်စုံစုံတင်ပြနိုင်မှုကျေကျေပြန့်ပြန့်နားထောင်နိုင်ဖို့ဒီညီလာကောင်ကျင်းပခြင်းဖြစ်ပါတယ်။ကျင်းပမယ့်နေ့ရက်ကတော့12ရက်12လ2019ရက်နေ့ဖြစ်ပါတယ်။နာနဲ့၈နာရီခွဲမှာအမျိုးသားကစားရုံရန်ကုန်မှာကျင်းပမှာဖြစ်ပါတယ်။တွေ့လာသွားတယ်ကျွန်တော်တို့ကတို့တော့အလွာလိုက်တင်ပြကြပြီးတော့မှမိမိတို့အလွာလိုက်တင်လာတာတွေကိုမိမိတို့အလွာလိုက်ပြန်ပြန်နဲ့စူးစီးပြီးတော့အလွာတော်တော်ဒီညီလာခံဆိုတာကဟိုတားတို့လက်သိပြတိုင်းပဲဟိုဗာကြီးစိန်လက်ထက်ကဒါနောက်ဆုံးညီလာခံလို့ခေါ်လို့လည်းရတယ်ဆိုတော့လည်းအဲ့ဒါညီလာခံတော့မဟုတ်ဘူးပေါ့နော်ဒါတော့တားတို့လက်သိခဲ့ပြီဖြစ်တာပဲအဲ့တော့အဲ့ဒါပြီးတဲ့အခါမှာအခုပထမဆုံးပြန်ကျင်းပသလိုဖြစ်တယ်လေအဲ့တော့တို့ညီလာခံဆိုတာကတကယ်တော့လောက်ရမှာတော့ဗာပဲပြောနေ့စဉ်တဲ့အတိုင်းလုံးတဲ့ညီလာခံမျိုးဆိုတော့လည်းမလုတ်ခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီအခုဒီခေတ်ဒီအချိန်မှာပြန်လောက်ရတဲ့ညီလာခံဆိုတော့ဘာပဲပြောပြောတို့အနေနဲ့ကတော့ကြိုးဆိုတယ်ကောင်းမယ်လို့လည်းညွှန်လင်းရတယ်တော့မလုပ်စဘူးအခုမှဒီနှစ်ပေါင်းကြာပြီမှပြန်ပြီးတော့လောက်ရတယ်ဆိုတော့ဘာပဲပြောပြောရုပ်ရှင်လောကအတွက်အကျိုးရှိမယ့်ညီလာခံလို့မြင်ပါတယ်ဒီနေ့ဝယ်ချင်းချင်းတော့ပြီးတော့ဒီညီလာခံပြန်ပြီးတော့ကျွန်တော်အများအားပြောတဲ့စကားရှိပါတယ်ရုပ်ရှင်လောကကောင်းစားဖို့ဆိုလို့ရှိရင်တူရဲလို့လို့လည်းမရပါဘူးဒီအမှုဆောင်အယောက်20တဲ့လို့လို့လည်းမရပါဘူးလောကသားများအားလုံးညီညွတ်စွာပါဝင်လာကြမှာတာဖြင့်ဒီရုပ်ရှင်လောကကောင်းအောင်ကောင်းကျိုးစွာဖြစ်မြောက်လာမှာပါကျွန်တော်မြင်သလောက်တော့လောကသားများတွေလည်းအတိုင်းအတာတစ်ခုတည်းဥပပေါင်းပါဝင်လာကြတယ်လို့မြင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရုပ်ရှင်အစည်းအဝေးမှာအခုဆိုရင်ဒီညီလာခံအတွက်ဂျိုတင်ပြင်ဆင်မှုအနေနဲ့ဂျိုတင်ညှိနှိုင်းပွဲအလွာလိုက်စီဝေးတွေအချိန်ချိန်လုပ်နေတာတွေတွေ့ရပါတယ်မနေ့နေ့ကညတောက်လျှောက်ဒါကိုသူတို့တွေဒီဒီလာကံအတွက်ကိုအားလုံးကွန်တိုင်းလုပ်နေကြတာတွေ့ရပါတယ်။ဒါတွေကလည်းလောကသားတွေရဲ့အတိုင်းအတာသူတွေပူပေါင်းပါဝင်လို့မှုပါပဲ။ဟုတ်ကဲ့ညီညီညွတ်ညွတ်နဲ့အားလုံးဟာမိမိလောကရဲ့ရှေ့ရီမိမိတို့ရဲ့ရှေ့ရီကိုအားလုံးဝိုင်းဝန်းဆွေးနွေးကြတဲ့အတည်ပြုကြတဲ့ညီညွတ်စွာနဲ့ဒီအစဉ်လာကြီးကိုရှေ့ကိုလည်းလက်ဆင့်ခံသွားတယ်။ဒီအမျိုးကိုကျွန်တော်လိုချင်ပါတယ်ခင်ဗျာ။ဘယ်နေရာမဆိုအဖွဲ့အစည်းတွေမှာတော့ဟိုသဘောထားတွေကတော့အမျိုးမျိုးတော့ရှိကြတာပေါ့နော်။နောက်ပြီးတော့အထူးသဖြင့်ဒီအမျိုးမျိုးရှိကြတဲ့အဖွဲ့အစည်းတွေထဲမှာရုပ်ရှင်အဖွဲ့အစည်းကတော့တားတို့သိတဲ့အတိုင်းပဲ။အလားဘလောက်ပဲစီးလုံးနေပဲပြောပြောဖေဖေဖြစ်တာတို့လို့တော့သဘောရမတူတာလို့ကတော့ရှိကြတာပဲလေအဲ့တော့ဒီလိုညီလာခံကြီးမှလုံမယ်ဆိုပြီးရင်တော့တူညီတဲ့သဘောရဆုံးဖြတ်ချက်တကူဘုံအနေနဲ့မြတ်မြတ်တရာဆုံးဖြတ်သွားနိုင်ရင်တော့ဒါပါပဲပြောညီညွတ်လို့ရှိတာလည်းမဟုတ်ထင်တယ်တယောက်တစ်ပေါက်ပြောနေကြရင်တော့ဟိုညီညွတ်မှုကပြောဆုံးမှာမဟုတ်တော့အထူးသဖြင့်တူညီခြင်းလောကမှာတယောက်တစ်ပေါက်နဲ့မညီညွတ်တာတွေကများတယ်လေအဲ့တော့ညီလာခံမှာကတော့ဟိုအကုန်လုံးစီးလုံးလုံးနဲ့ဖြစ်ကြမယ်ဆိုရင်တော့ဒါကတော့ကောက်လာမှာပါ